Okay အဲ့ဆိုဒီမှာကျွန်တော်တို့ရှေ့ဗီဒီယိုထိ Python ရဲ့ variables တွေအကြောင်းကိုပြောပြီးဆိုတော့ဒီမှာကျွန်တော်တစ်ချက်ဆက်ပြီးတော့မှ arithmetic operation တွေဒီချာတော့ဒီမှာကျွန်တော်စပြီး user input တွေကိုဘယ်လိုမျိုးယူလို့ရမလဲပေါ့ဒီ Python မှာဆိုရင်တစ်ချက်ကြည့်ကြည့်အောင်ကိုအဲ့ဆိုဒီမှာကျွန်တော်ရဲ့ function ကိုဖွင့်လိုက်မယ် sorry ကျုံးဖွင့်ထားလိုက်ရမယ်ကို stuff အဲ့ function ကိုတော့ဖွင့်လိုက်အဲ့ဆိုလည်းရပြီOkay ကိုအဲ့ဆိုဒီမှာကျွန်တော်အရင်နေ့ကရေးထားတဲ့ဒီ main.py ဆိုတဲ့ဟာလေးဒီမှာကျွန်တော်တို့အရင်နေ့က data types တွေအကြောင်းပြောခဲ့ကြတယ်အဲ့ဆိုကျွန်တော်တို့ဒီကောင်တွေအကုန်လုံးပြန်ဖြတ်လိုက်မယ်ဥပမာကိုကဒါကိုရေးထားတဲ့ code ကိုပြန်ကြည့်ခြင်းနဲ့အဲ့လိုမျိုးဆိုရင်တော့ right click new python.py ဒါမျိုးလေးဒါလုပ်လိုက် okay ကျွန်တော် recommend ပေးချင်တာကတော့အခုလိုမျိုးကျွန်တော်ဖြတ်တယ်လို့ပြန်မဖြတ်ပြပါနဲ့ကျွန်တော်ဥပမာ video တစ်ခုတိုင်းမှာပြောမယ်ဆို file လေးတစ်ချက်တစ်ခုချမ်းပြီးတော့မှထားခဲ့နာမည်လေးကိုလည်းဥပမာထားပါတော့ကျွန်တော်က data types အကြောင်းပြောတယ်ဆို data types.py အဲ့လိုမျိုး day 1အဲ့ကြိုက်တယ်လို့လားတော့အဲ့ဒါမှကျွန်တော် idea မှာပြန်ကြည့်တော့လည်းရတယ်ပေါ့ကိုအဲ့ဒါမှကျွန်တော်ကတော့ပြန်ဖြတ်လိုက်တော့မယ်အဲ့ဒါဘလုံးလားဖြတ်လိုက် full stuff အဲ့ဒါမှတစ်ချက်ကြည့်ကြအဲ့ဒါဆိုတော့ကျွန်တော်ဒီမှာ Python မှာအခုချိန်ဒီကျွန်တော်ပြောခဲ့ရ data type တွေအကြောင်းပြောခဲ့တယ်တဲ့အမှဆိုရင်မှဆိုတော့ကျွန်တော်တို့ဒီရလာတဲ့ data တခုခုတွေဥပမာဆိုတော့ number လား string လားအဲ့လိုမျိုးကျွန်တော်တို့ဘယ်လိုသိနိုင်တယ်ပေါ့ integer လား string လားပေါ့အဲ့ဒါအမှဆိုတော့ကျွန်တော်ဒီမှာ variables တခုလုပ်ခဲ့မယ်ကျွန်တော်ဒီမှာ share video တွေကပြောခဲ့တဲ့အတိုင်းပဲအမှ a equal 10 okay အဲ့ဆိုရင်ဒီမှာဒီ a လေးဒီသူ့ရဲ့ data type လေးဒီဟိုမဲ့ဆိုဒါဒီinteger ဖြစ်သလားဒါမှမဟုတ်အခုဒါမျိုးဆိုရင်ဒီကောင်นี้ data type ဒီ float ဖြစ်သလားအဲ့လိုမျိုးတွေကျွန်တော်ပြောမယ်ဆို data type တွေကို check လုပ်ဖို့ဆိုရင်ဒီ Python မှာသူ့ရဲ့ built-in method တွေတခုရှိတယ်အဲ့လေးတစ်ချက်ကြည့်ကြည့်တာအဲ့ပါလဲဆိုဒီမှာကျွန်တော်တို့ print ဟိုဒါရေးလိုက်အဲ့ဒီမှာကျွန်တော်တို့ value ကိုတစ်ခုခု print ထုတ်မယ်ဒီမှာ type ပေါ့ okay ဒါလေးကပြောမယ်ဆိုဒီ Python ရဲ့ built-in function လေးပြောမယ်ဆိုသူ print လို့ပဲဒီကောင်ကဘာလုပ်တာလဲဆို variables တွေရဲ့ data type ကို check လုပ်လို့ရတယ်အမှကျွန်တော်တစ်ချက်ကြည့်ကြည့် type အဲ့တော့ဒီမှာကြည့်လိုက် print type ဒီမှာ print လေးနဲ့ဒီ function ဖြစ်တဲ့အတွက်ကြောင့် a ပေါ့အဲ့ဒါဒီမှာဒါမျိုးလေး okay အဲ့ဒါဒီကောင်လေးကျွန်တော်ဘာလုပ်လိုက်တာလဲဆို a equal မှာ a value တခု assign လုပ်လိုက်တယ်ဒီမှာ type of type a အဲ့ဒါမှဒီတိုင်းလေးဒါရေးလိုက်အဲ့ဒါကျွန်တော်ဒီမှာ run ကြည့်လိုက်အဲ့ဒါမှကျွန်တော်ဘာလဲရလာမလဲကြည့်လိုက် class float okay အဲ့ဒါဒီကောင်ပြောချင်တာဒီကောင်လေးဒီကောင်ရဲ့ data အမျိုးအစားဒီ float ပေါ့အဲ့ဒါတကယ်လို့ဒါကြည့်လိုက်ကျွန်တော်ဒါမျိုးလေးထည့်လိုက်မယ်ဆိုရင်ဒီကောင်ရဲ့ data အမျိုးအစားဒီ run ကြည့်လိုက်ကြည့်လိုက်ဒီမှာ str တဲ့ပြောချင်တဲ့ဒီကောင်လေး string data type အမျိုးအစားပေါ့အဲ့ဒါမှကျွန်တော်နောက်ဆုံးကျွန်တော်အရင်နေ့ကပြောခဲ့တဲ့အထိပဲဒီမှာတစ်ချက်လောက် run ကြည့်လိုက်အဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာ integer okay အဲ့ဒါမှကျွန်တော်မယုံရင်အကုန်လုံးစစ်ကြည့်တော့ရတယ်ဒီမှာ for ဆိုရင်ဘာလို့ရလာမလဲဆိုရင်ကျွန်တော်အရင်နေ့ကပြောခဲ့တဲ့ boolean data type တွေရလာတယ်ပေါ့အဲ့ဆိုဒီမှာကျွန်တော်တို့သိပြီပဲအဲ့ဒါဒီမှာကျွန်တော်တို့ရဲ့data type ကို check လုပ်ရတယ် okay အဲ့ဆိုဒီမှာ so far ကျွန်တော်ခုချိန်ကြီးပြောခဲ့ရတယ်ဆိုရင်ပြောရမယ်ဆိုကျွန်တော်တို့ဒီ variable ကိုဓာတ်ရိုက်ချိန်ညာလိုက်တဲ့အခါပဲဥပမာဆိုပါတော့ကျွန်တော်တို့က program ကြီးတစ်ခုကဆိုတော့ program ဆိုတော့ပြောမယ်ဆို user input တွေပါမှာပဲဥပမာဆိုပါတော့ကျွန်တော်တို့ဟာဒီweight ကို pound ကနေ kilogram ကိုပြောင်းတဲ့ program တစ်ခုဆိုရင်ပြောမယ်ဆိုpound ကိုရိုက်ထည့်လိုက်ရင် kilogram ပြန်ထွက်လာတာမျိုးပေါ့အဲ့လိုမျိုး user input value တွေကိုဒီ Python မှာဘယ်လိုယူကြမလဲပေါ့အဲ့လိုတစ်ချက်ကြည့်ကြည့်အောင်ကိုအဲ့ဆိုရင်ဒီမှာကျွန်တော် Python မှာအခုသူ့ရဲ့ built-in user input တွေလက်ခံတဲ့ value တွေတစ်ခုရှိတယ်တဲ့အဲ့လေးတစ်ချက်ကြည့်ကြည့်အောင်အဲ့ဒါပါလဲဆိုကျွန်တော်ဒီမှာဆိုပါတော့userကျွန်တော်ဒီမှာ name လို့ရေးလိုက်မယ် okay ကျွန်တော် program လေးကပါတယ်ဆိုမှာ register လုပ်တဲ့ program လေးတစ်ခုတော့မြင်ကြည့်လိုက်မှာပါတယ်ဆိုကျွန်တော်ဒီ user နေပြီးတော့မှ name ကိုရိုက်ထည့်ပေးရမယ်ပြီးရင်အဲ့ name ကိုကျွန်တော်တို့ကပြန်ပြီး console မှာ print ထုတ်ပေးမယ်ပေါ့အဲ့ဒီမှာတစ်ချက်ကြည့်ကြည့် import ဆိုရရရှိတယ် okay အဲ့ဆိုဒီမှာ name equal import ဒါလေးကပြောရမယ်ဆို Python ကနေသူတို့ရဲ့ default ပေးထားတဲ့ function လေးပဲဒီကောင်လေးကိုဘာလို့တောင်းလဲဆိုဒီမှာကြည့်တာကျွန်တော်ဒီထဲမှာ enter your name okay နာမည်ကိုရိုက်ပေးပါပေါ့အဲ့ဒီမှာချက်ကြည့်လိုက်ကျွန်တော်ကဒါ print အဲ့ဒီမှာဘာရလာမလဲဆို run ကြည့်လိုက်အဲ့ဒီမှာကြည့်လိုက်ဟုတ်အဲ့ဒီမှာကြည့်လိုက်ကျွန်တော်အောက်မှာရေးထားတာ enter your name ဆိုပြီးပေါ်နေokay ကျွန်တော်တစ်ခုခုရိုက်ကြည့်လိုက်မယ်ဆိုပါတော့ကြည့်ကြည့်အဲ့ဒီမှာ enter နေလိုက်အဲ့ဒီမှာကြည့်ကြည့်လိုက်အောက်မှာပြန်ပြီး print ထုတ်လိုက် okay အဲ့ဒီမှာ input တွေရဲ့အလုပ်လုပ်သွားတဲ့ပုံစံကပြောရမယ်ဆိုရင်ကျွန်တော် program ဆိုတဲ့အတိုင်း user input ကလိုအောင်ပါပဲအဲ့ဆိုရင် user input ဆိုတော့ပြောရမယ်ဆိုအခုလိုမျိုးကျွန်တော်တို့ဒီဒါမျိုး input ဆိုတဲ့ Python ရဲ့ built-in method လေးနဲ့ကျွန်တော်တို့သုံးလို့ရတယ်ဒီရဲ့ when လေးနဲ့ကျွန်တော်တို့ထည့်ပေးတဲ့ string လေးရဆိုရင်ကျွန်တော်တို့ရဲ့ဒီ input တောင်းတဲ့အခါမှာ console မှာပြပေးမယ် text လေးပေါ့။ဒါ run ကြည့်လိုက် enter your name အဲ့ဒါကျွန်တော်ကြိုက်ရိုက်ချင်ရိုက် hello world အဲ့ဒါကျွန်တော်တို့ print
hello အဲ့ဒါမှကျွန်တော်နည်းနည်းလေး play around လုပ်ကြည့်နေတယ်ဆိုရင်ကျွန်တော်လုပ်ရတာပါလဲဆို print my name is okay ဆိုတော့ hey ကျွန်တော်ဟာဒီပြောမယ်ဆို register လုပ်တဲ့ branch လိုက် name okay Gigi so my name is Gigi အဲ့ဒါကျွန်တော်ပြောမယ်ဆိုရင် program ဆိုတဲ့အတိုင်း user input ဒီဘယ်လိုပြန်ယူလို့ရလဲဆိုတာလေးသိပြီ okay cool အဲ့ဒါဒီမှာကျွန်တော်တို့ဒီ input လေးကိုလောက်တာသိပြီအဲ့ဒါဒီမှာကျွန်တော် challenge လေးတစ်ခုလောက်စမ်းပြီးတော့မှရေးကြည့်အောင်အဲ့ဒါပါလဲဆိုပါတော့ကိုယ်ကဒီမှာ register တစ်ခုခုလုပ်လို့ရတဲ့ program လေးကျွန်တော်ဒီမှာတစ်ချက်ကြည့်တာ okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီမှာ program challenge လေးတစ်ခုပေါ့ကျွန်တော်တို့ရဲ့ဒီ course ရဲ့ဟိုအတိုင်းကျွန်တော်တို့တစ်ခုကိုလေ့လာကြည့်မယ်ပြီးရင် account သွင်း account သုံးပြီးကျွန်တော်တို့ရဲ့ real world program လေးတွေနဲ့စမ်းပြီးတော့မှစဉ်းစားကြည့်ကြမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့ program ထဲမှာပို့ပြီးတော့မှလည်းရင်းနေသွားမယ်ပြီး sentence ပိုင်းရအောင်ပို့ပြီးအလေးချင်းရသွားမယ်အဲ့ဒီမှာတစ်ချက်ကြည့်ကြအောင်ကျွန်တော်ဒီမှာရေးထားတယ် okay ဒါလေးကဘာ program လေးလဲဆိုတော့ပြောရမယ်ဆိုကို register လုပ်ရတဲ့ဟာတွေပဲဥပမာဆိုတော့ game တစ်ခုလုပ်တာပဲဖြစ်ဖြစ် account တစ်ခု create လုပ်တာပဲဖြစ်ဖြစ်ဒီ scenario လေးကဆိုရင်ကျွန်တော်တို့ရဲ့program အများဆုံးမှာမြင်နေရတဲ့ဟာလေးပေါ့အဲ့ဆိုရင်ဒီမှာကြည့်ကြကျွန်တော်ဒီမှာas username အမှ program လေးကို register လုပ်ရမယ်ဘာလို့ရမလဲဆိုတော့ကျွန်တော်တို့ username ကိုရိုက်ထည့်ပေးဖို့မယ်ဒီ email ကို maybe ပြီးရင် password ပြီး confirm password ပေါ့ okay အပြင်တို့အားလုံးကိုဒီမှာ print down all together okay ကျွန်တော် normally ခုဒါကျွန်တော်တို့ဒီနောက်ဆုံးပိုင်းထိရောက်ပြီဆိုရင်ဒီ course ရဲ့နောက်ဆုံးမှာဆိုရင်ကျွန်တော်တို့အဲဒီ password တွေရိုက်ထည့်ပြီးရလာတဲ့ value တွေကိုစစ်တာတွေအဲ့လိုမျိုးတွေပြီးကျွန်တော် backend တွေ database တွေနဲ့ MySQL အကြောင်းပြောပြတဲ့အချိန်ကျရင်ကျွန်တော်ဆက်ပြောကြမှာဒါပေမဲ့အခုတော့တော့ကျွန်တော်တို့လုပ်နိုင်နေရဒီမှာ print ထုတ်လို့ရပဲရှိသေးတယ်အဲ့တော့ဒီမှာရိုက်ထည့်တဲ့ value တွေကိုနောက်ဆုံးမှာ print ထုတ်ပေးပါပေါ့အဲ့ဒီမှာဒီကောင်လေးကိုကိုယ့်အနေကိုစဉ်းစားပြီးရေးကြည့်လိုက်ဒီမှာခဏစောင့်လိုက် okay အဲ့ဆိုဒီမှာကျွန်တော်တို့ဒီရဲ့ခဏရေးပြသပေးခြင်းနဲ့အဲ့ဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုရင်ကျွန်တော်ကပထမဆုံးဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ user name ကိုမေးပေးရမယ်အဲ့ဘာလဲဆိုပါတော့ user name equal okay ဒီမှာကျွန်တော်ဒီ input value ကိုယူမှာ input enter your username okay ပြီးရင်နောက်ထပ်ဘာလုပ်မလဲဆို email ကိုမေးရမှာဟုတ်တယ်နော် email equal input ဒီ UD input ဒီမှာ enter your email for your account အမျိုးလေးထည့်ကြတယ်ထည့် okay ဟိုအဲ့တော့နောက်ထပ်ဘာလုပ်မလဲဆိုကျွန်တော်မှာ password နဲ့ confirm password နဲ့လာမှာဟုတ်တယ်နော်အဲ့ဒါဆိုတော့ကျွန်တော်က PA accessibility equal input password okay ဒီမှာကျွန်တော်ဆိုတော့ choose a strong password okay အဲ့ဒါရပြီဒီနောက်ထပ်ဘာလုပ်မလဲဆိုတော့ confirm PA accessibility equal input choose the sorry မှာ confirm ပြရမှာဟုတ်တယ် confirm the password whole stuff အဲ့ဒါမှရပြီကျွန်တော်နောက်ဆုံးလုပ်ပေးရမှာဒီကောင်နဲ့အကုန်လုံးကို print ထုတ်ပေးရဟုတ်တယ်နော်အဲ့တော့ကျွန်တော်ဆိုပါတော့ print sorry ကျွန်တော်ဗာလေးနဲ့ triple လေးရေးလိုက်မယ် okay once you created your account read our terms and policy okay ဒါကျွန်တော်ရှောက်ရအောင်ပါကျွန်တော် print မလာမှာပေါ့ username is ကျွန်တော်အရင်နေ့ကဟာတွေပြန်ပြီး rewind နဲ့ပြနေတာ okay ကျွန်တော် print ပြီးနောက်ကဘာလာမလဲဆိုတော့email how you get a email okay ဒီကြရင်နောက်ထပ်ကျွန်တော် ready ဒီမှာ email ကို print ထုတ်ပေးလို့ရတယ်ဟုတ်တယ်နော်hope your email is okay အပြင်နောက်ထပ်တစ်ခုပါလာမယ်ဆိုရင် print နောက်ဆုံးတစ်ခုက and this is ready okay အဲ့ဒါမှရပြီကျွန်တော်ဒီမှာတစ်ချက် run ကြည့်အောင်ဆိုတော့ဒီ program ကို boom အဲ့ဒါမှကျွန်တော်ဒီ user name ကိုရိုက်ပေးပါအဲ့ဒါဆိုပါလို့ကျွန်တော်လည်းတခုရလိုက်ပြီ okay အဲ့ဒါမှနောက်ထပ် email okay အဲ့ဒါမှကျွန်တော်တို့
email@email.com ပြီးတော့ strong password okay 1 2 3အဲ့ဒါမှ confirm the password 1 2 3အဲ့ဒါမှ once you created your account မှာကျွန်တော် username ပါပြီး email ပါပြီးမှ key ရပါပေါ့ခုအဲ့ဒါမှဒါလေးကတော့လွယ်ပါတယ်ကျွန်တော်တို့ဒီမှာ programming ကိုတစ်ခါမှမရေးဘူးတဲ့လို့ပြောဆိုရင်ဒီမှာစပိုင်းဘာလို့လုပ်ရအောင်မသိ idea ဖြစ်တတ်တဲ့အဲ့တော့ကျွန်တော်ဒီမှာအကြံဉာဏ်လေးပေးရပေါ့